လက်ရှိကမ္ဘာနိုင်ငံအတော်များများမှာ COVID-19 ကူးစက်မှုကအသက်9နှစ်ကနေ17နှစ်ကြာကလေးတွေမှာအမြင့်ဆုံးဖြစ်နေပါတယ်။အကြောင်းကတော့အခုလက်ရှိမှာဖြစ်ပွားနေတဲ့ Omicron ကဒေတာထက်ကလေးတွေမှာပိုပြီးကူးစက်နေတာကြောင့်ပါ။လက်ရှိမှာ Omicron ကူးစက်မှုကအယောက်တစ်တောင်းမှာ68ယောက်ကအသက်9နှစ်ကနေ17နှစ်ကြာကလေးတွေမှာဖြစ်ပြီးတစ်သိန်းမှာ55ယောက်ကအသက်12နှစ်ကနေ19နှစ်ကြာကလေးတွေဖြစ်ကြပါတယ်။ဒီအခြေအနေကဒေတာနဲ့ Omicron တို့ကြားကကွာခြားချက်ပါ။လက်ရှိမှာ Omicron ကူးစက်နှုန်းကလူကြီးတွေမှာထက်ကလေးတွေမှာပိုများနေပါတယ်။လူကြီးတွေကကာကွယ်ဆေးတွေနဲ့ထပ်ဆောင်းကာကွယ်ဆေးတွေထိုးနှံတာကြောင့်ကူးစက်မှုအရင်မများတာလားဆိုတာကိုအသေးစိတ်သိရှိနိုင်ဖို့လေ့လာမှုတွေလုပ်ဆောင်နေကြပါတယ်။ကျန်းမာရေးနဲ့ပတ်သက်တဲ့ဆောင်းပါးတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။ကလေးတွေမှာဘယ်ပဲဆိုကာကွယ်ဆေးတွေထိုးလို့ရပြီလဲကလေးတွေမှာအသက်12နှစ်ပြည့်ပြီဆိုရင်ကာကွယ်ဆေးထိုးလို့ရပါပြီကာကွယ်ဆေးပထမအကြိမ်ထိုးပြီး28ရက်အကြာမှာဒုတိယအကြိမ်ကာကွယ်ဆေးကိုထိုးနှံလို့ရပါပြီကလေးတွေကိုထပ်ဆောင်းကာကွယ်ဆေးထိုးဖို့တော့ညွှန်ကြားထားတာမျိုးမရှိပါဘူး12နှစ်ဆိုပေမဲ့နိုင်ငံအလိုက်သတ်မှတ်ချက်တွေကွာခြားနိုင်လို့ကာကွယ်ဆေးမထိုးခင်မှာဆရာဝန်နဲ့ပြန်တိုင်ပင်ပါကလေးတွေမှာကိုဗစ်ကူးစက်မှုဖြစ်တဲ့အခါအရင်ငယ်လုံးတဲ့ကလေးတွေအပါအဝင်ကလေးအများစုကိုဗစ်ကူးစက်ခံရတဲ့အခါအများစုကလက္ခဏာမပြကြပါဘူးတချို့ကလေးတွေမှာဖျားတာခြေကုန်လက်ပန်းကျတာချောင်းဆိုးတာလိုမျိုးသိပ်မပြင်းထန်တဲ့လက္ခဏာတွေကိုတွေ့ရပါတယ်တချို့ကလေးတွေမှာတော့ကိုဗစ်ရဲ့နောက်ဆက်တွဲကျန်းမာရေးလက္ခဏာတွေကိုပဲတွေ့ရပါတယ်ဒါကလည်းတော်တော်လေးတွေ့ရခဲ့ပါတယ်ယောဂအခန့်ရှိတဲ့ကလေးတွေမှာတော့ပြင်းပြင်းထန်ထန်ခံစားရပါတယ်ပြင်းထန်တဲ့နောက်ဆက်တွဲကျန်းမာရေးပြဿနာတွေအနေနဲ့နှလုံးနဲ့ခန္ဓာကိုယ်ကအင်္ဂါအစိတ်ပိုင်းတွေကိုထိခိုက်တာနဲ့အသက်အန္တရာယ်ထိခိုက်စေနိုင်တဲ့ Multi System Inflammatory Syndrome in Children MISC ကိုခံစားကြရပါတယ်။ဒီလက္ခဏာကိုနှလုံး၊အဆုတ်၊ကြောက်ကက်တွေ၊အုံနှောက်၊အရေပြား၊မျက်လုံးတွေနဲ့အစာခြေစနစ်တွေမှာခံစားရနိုင်ပါတယ်။ MISC ရဲ့လက္ခဏာတွေအနေနဲ့အဖျားရက်ရှည်နေတာ၊အဖုပိတ်နေထွက်တာ၊မျက်ဖြူသားတွေနင်းမြန်းတာပိုက်အောင်နာအော့အန်နာဝမ်းပြက်ဝမ်းလျှောတာလက်မင်းမှာရှိတဲ့ပြန်ရည်ကျိတ်တွေရောင်တာကြီးတာစကြောနာတာနှခမ်းတွေနီးတာကွဲတာရှာရီကပုံမှန်မဟုတ်ဘဲရဲနေတာခြေလက်တွေရောင်တာအိတ်ဆက်မှုပုံမှန်မဟုတ်တာအားနည်းတာမျိုးတွေခံစားရနိုင်ပါတယ်။ Omicron ကကလေးတွေမှာအဖြစ်များလာတာကြောင့်ကလေးတွေကိုရောဂါမကူးစက်အောင်ကာကွယ်ဖို့ဆိုရင်အပြင်သွားတဲ့အခါတိုင်းပါးစပ်နဲ့နှာခေါင်းစည်းတက်ဆင်ပေးပါမကြခဏလက်စီပေးပါအာဟာရပြည့်ဝအောင်ကြွေးပါရေများများတိုက်ပါအေးဝဝအိတ်အောင်ဂရုစိုက်ပါအသီးနှံတွေကြွေးပါလူစုလူဝေးဖြစ်တဲ့နေရာတွေကိုရှောင်ပါကာဝယ်ဆေးထိုးနှံပေးပါကလေးတွေမှာအဖြစ်များတယ်ဆိုတော့ချစ်ရတဲ့တသားမိမိလေးတွေကိုတေချာဂရုတစိုက်လေးနဲ့ Omicron ရန်ကနေကင်းဝေးအောင်ကာကွယ်ပေးကြပါစို့နော်ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်